တမညာအားလုံးမင်္ဂလာပါရှင် challenge show အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်မကတော့အစီအစဉ်တင်ဆက်သူစုမအောင်ပဲဖြစ်ပါတယ်ဒီအစီအစဉ်အားဆိုလို့ရှိရင်တော့ 11 broadcasting ကနေပရိသတ်တွေအားလုံးကိုပျော်ရွှင်စေခြင်းနဲ့ရည်ရွယ်ချက်နဲ့တင်ဆက်တာပဲဖြစ်ပါတယ်စုမတို့ရဲ့အစီအစဉ်မှာ challenge လုပ်မဲ့တငယ်ချင်း3ဦးရှိပါတယ်သူတို့ကတော့ကြွကြွစုမြတ်နိုးဦးနဲ့ညီထွက်ခါဦးပဲဖြစ်ပါတယ်ရှင်ကွာကွာပါဗျာဟုတ်ကဲ့ပါအာဒါတော့ဆွမ်မွန်တို့ရဲ့တရုတ်ဆောင်၃ယောက်ဖြစ်ပါတယ်။အကိုတို့တွေကဒီတရုတ်ဆောင်မျိုးပေါ့နော်။တခြားကျွမ်းကျင်တဲ့အရာကိုပြောပါဆိုလို့ရှိရင်ဗားရီများလဲရှင်။အကိုကတချင်းဆိုတာဝါသနာပါတယ်။တရုတ်ဆောင်ရတဲ့အလုပ်ပြင်ကိုတချင်းဆိုတာဝါသနာပါတယ်။မတာဝါသနာပါတယ်။မာမာဂျင်ကစားရတယ်။ဟုတ်ကဲ့။အဲ့တော့ကျွန်တော်ကရော။သူကတော့အိတ်တာနဲ့စားတယ်။စားနဲ့အိတ်တာ။ဟာကိုကျွကျော။ဘောကန်တာ။ဘောလုံးကန်တာပေါ့နော်။အာဟုတ်ကဲ့။အခုပထမဦးဆုံးဂိမ်းနေနဲ့ဆော့မှာတော့တဝက်ထိုင်ပြီးတော့ဆိုရမယ်။တချင်းထိုးဆက်အစီအစဉ်ပဲဖြစ်ပါတယ်ရှင်။တဝက်ထိုင်။ဟုတ်ကဲ့။ဂျင်ဆိုအတူဆင်ပြေမြို့တက်ဆင်မပြေ။ဆုံးဝါနေပြီးတော့ရာကောက်လို့ပြောလိုက်လို့ရှိရင်အဲရာကောက်နဲ့စတဲ့စကားလုံးကိုဆိုရမှာ။ကိုကြော်ကြော်ကနေစပြီးဆိုအဲ့လိုမျိုးဒီလိုအစင်လိုက်သွားမှာပေါ့နော်။သူမတချင်းနဲ့မရအောင်။ကြိုက်တယ်အဲ challenge ကို။နောက်ဆုံးကြံခဲ့တဲ့လူကရှုံးမယ်။ဟိုအနိုင်ရှုံးကဘာရှိသေးလဲ။ရှုံးသွားလို့ရှိရင်ဘာလုပ်ဆရာ။အဲ့ဒါကနောက်ပြီးကြလို့ရှိရင်လာမှာပဲ။အော်အေးဟုတ်ပြီ။အခုအဲ့ဒါကိုအရင်လုပ်ပေါ့သူကရမ်းလျော့ဝက်တာပဲအကုန်လုံးလည်းပဲပြောဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်အကိုတို့တော့ဥမာနေရာယူပေးပါနော် Okay ကျွန်တော်အလောက်ဆိုရတယ်အကိုတို့ကနည်းနည်းလေးထိုင်ပေးပါလားဟုတ်တယ်ဟုတ်ပါပြီအဲ့ဆိုလို့ရှိရင်စမယ်နော်ဟာလက်ညောင်းနေနော်ညောင်းတာရောညီမလေးမြန်မြန်စပါဟုတ်ကဲ့ပါကားငယ်ကားငယ်အမေစာအေးမင်းစားမှာလေကားငယ်ကွာကားငယ် go go မင်းတကုံးလောက်သွင်းလိုက်ပါ go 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 ပါလို့ကားငယ်မရတော့အလဲကြော်မယ်အလဲကြော်မယ်ကိုကြီးက a good thing count နဲ့ a good thing count နဲ့ a good thing count နဲ့တို့ကကွာပါလို့ပါအဲ့တော့မယ်ညနှုန်းလဲပါအဲလေးတပွင့်ဖန်ဆင်းပြီးခဲ့သူအဲသူအာတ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 ာအာကြော်မယ်ပတ်ချင်မီလို့များအပြစ်ဖြစ်ရတာလားကွာကွာကိုကိုရေးသေးတဲ့ကိုချစ်မီပြီးမညာချင်းမလိမ့်ချင်းမဘူးချစ်ပါတယ်တောင်းဘူးအဲ့ပြေးပါတော့မယ်။အာရုံနဲ့အောင်နေ။တာဝင်းမူ။တာဝင်းမူ။တာဝင်းမူ။အဲ့လို့ကြော်မယ်။တူတူတိတ်တိတ်လေး။တိတ်တိတ်တူတူလေးချင်းနာ။တူတူတိတ်တိတ်လေး။တူတူတိတ်တိတ်လေးချင်းမယ်။မအမအမ30ကိုမအေးမောင်မေဝကတဲ့ချေလေမောင်မေဝကတဲ့ချေရရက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 ဂျင်းမခဲစားသူမနေနိုင်တယ်တဲ့ကသူရနိုင်နေနိုင်ဦးလေနိုင်နေလေနောက်ဆုံးကျန်တဲ့သူလေးရှုံးပါလေသမီးကစုံလက်စားနဲ့မပြီးသေးဘူးနောက်တယောက်ကူညီစားပါဟုတ်ဘူးဟုတ်တယ်မလားဒိုင်းရဲ့အဆုံးဖြတ်ကိုယူပါဆူမြတ်နော်နော်ဆူလက်စားလေဆိုရဲအချိန်မှာရောက်သွားတဲ့အကြောင်းမျိုးဒီဂိမ်းမှာရှုံးတာမြန်နိုးပေါ့နော်ဟာရပဲကျန်သေးသူဖြစ်ရမှာလေသူများဆုံးလို့ရတယ်လေအချိန်ပြည့်သွားတာညီမလေးမှာပြည့်တယ်အဲ့ဒါရှင်းတစ်ဖြက်မှာပြည့်တာတဲ့ရလဲ၃ချိန်ကြော်ရတာပေါ့နော်အေးပြီးတော့မရတာလည်းများတယ်များတဲ့အကြောင်းဒီဂိမ်းမှာရှုံးတာဟာရှုံးသွားပါပြီရှုံးသွားပါပြီရှုံးနေသူရဲ့မျက်နှာလေးကိုပြလိုက်ပါဦးမရပါဘူးသူ့မှာခဲခဲပြင်ပမာနှစ်ခါတော့ဆိုထားခဲတော့ရှုံးတယ်ဟုတ်ကဲ့ဒီပထမပိုင်းမှာတော့ညနှိုးကရှုံးသွားတယ်ပေါ့နော်အဲဒုတိယခင်ရကြတော့ကာမှာပေါ့ကာမှာကာမှာလားဟုတ်ကာတယ်ဆိုတာလေဒီစီစဉ်မှာကြတော့ညနှိုးကဒီတငယ်ချင်းတစ်ယောက်ကိုဒိုင်လုပ်ပေးရမှာအော်ဘယ်သူကကောင်းလဲဘယ်သူကမကောင်းလဲဆိုတာနှစ်ယောက်ထဲကတစ်ယောက်ကိုရွေးရမယ်အဲ့ဒီထဲကညနှိုးရွေးတဲ့သူကတော့နိုင်ဝါမှာပေါ့နော်အဲတစ်ယောက်ကရှုံးမယ်ပေါ့အခုမဲလိတ်လေးလိတ်ပေးမယ်အကိုတို့နှစ်ယောက်ကတစ်ယောက်ကိုနှစ်လိတ်စီရွေးရမယ်နံပါတ်လေးတွေပါလိုက်မှာပေါ့နော်အဲ့ဒီနံပါတ်လေးတွေထဲကအတိုင်းကိုအကိုတို့ကကပြနံပါတ်၄အတိုင်းကပြနံပါတ်၄၄ဆိုတော့၄6ဟုတ်နံပါတ်၁ဆိုလို့ရှိရင်ဘလို့ကရယ်ဆိုတဲ့ဟာရှိရှိတယ်ဟုတ်ပြီမှာဟုတ်ကဲ့မဲလိတ်၄လိတ်ရှိပါတယ်တယောက်ကို၂လိတ်စီရွေးချယ်ရမှာပါပထမဦးဆုံးနေနဲ့ဟာ၃လိတ်စီအရင်ယူထားပါလက်ကြီးကောင်အရင်ယူဟာကြည့်လို့ရည်လားဟုတ်ကဲ့အဲ့ဆိုလို့ရှိရင်အခုဒီဂိမ်းမှာကြတော့
ကွန်ကြီးထုတ်ကောင်ကအရင်စားမှာဖြစ်တော့တကြောင်မလို့ကွန်ကြီးထုတ်ကောင်ကနံပါတ်လေးကြည့်လိုက်ပါနံပါတ်ဘယ်လောက်လဲမသိဘူး1 1လားဒါပဲမင်းတက်တဲ့ကားကားမှာနံပါတ်1ကကြတော့အခုတချင်းတပုတ်ဖွင့်ပြမှာပေါ့နော်အဲ့ဖွင့်ပြတဲ့တချင်းကိုကွန်ကြီးထုတ်ကောင်ကခြေတော်မလုပ်ဘဲနဲ့အပေါ်ပိုင်းပဲကပြအောင်အာတီလုံးဖွင့်ပြမယ်ပေါ့နော်ဟုတ်ကဲ့ခြေတော်မလုပ်ပါဘူးမလုပ်ပါဘူးမင်းအဲ့ဒီကြီးကိုကြောက်ချတာမှာအာဟုတ်ပြီအဲ့ဒါဘယ်သူကပြောရလဲညီမပြောဩညီမလေးပြောလားဩအေးအော်မေတ္တာကတော့အမေကသူလို့ဝင်တာဘယ်သူမှလည်းမသိရဘူး။ तू စိတ်ထဲမရှိတာတွေပြောနေ။ဧကမယ်ပြော။ဟုတ်။တချင်းဖွင့်ပြပါလား။အဲ့ဆိုလို့ရှိရင်တချင်းဖွင့်မယ်နော်။တချင်းဖွင့်မယ်5 4 3 2 1 go ဘယ်ကနေချာဒီလိုနေဖြစ်နေတော့မိုင်အဒီကမတလုံးကဒီရနေရောလာရရမှာစရမလို့နေတာဖင်ကောက်ထားလိုက်ရပြီအဲဒါပဲပိတ်တံမြန်သွားတယ်ဒီမှာကိုကအခုမှစပြိုးလို့ရှိသေးတယ်အဲမင်းဖွင့်လိုက်တော့နံပါတ်4 4နံပါတ်4ရကြတော့မြန်မာတချင်းနဲ့အင်္ဂလိပ်တချင်းရောထားတဲ့အလိုက်အတိုင်းကိုအကိုကမှီအောင်ကပြရမှာဝူးဟောပါဘီအဲ့ဒါဆိုလို့ရှိရင်စမယ်နော်စလေ5 4 3 2 1 go哪个跟漫画对的啊对的你能把肚子我们并不能说了其他的 OK 这不是我们的第一家呢没来的过我们的人啊 American 马斯也不能进门问了吧可以要不能问啊现在没你你懂我 OK 阿叔跟你说好啊你不能那边你跟他说ကိုရီးယားဆိုတော့မလေးလေးလို့ကပြရမှာ Q Q အာရ Q Q စကတ်တော့လဲပါလား Q Q ဟဲ့စကတ်စကတ်လဲလိုက်ပါညီမလေးစကတ်ဖို့ပါလားမပါလဲလို့ရတယ်လဲမလေးအေးရရရဖင်လုံပြီကရပြီ Okay เนาะလုပ်ကြည့်မယ် 5 4 3 2 1 go တဲလဲရတာရှိနေပြီလားမင်းတော့ရှိနေတော့နံပါတ်3ပေါ့နော်နံပါတ်3ကကြတော့ခုနကကိုညီထုတ်ကောင်ကအောက်ပိုင်းမလုပ်ဘဲနဲ့အပေါ်ပိုင်းကောက်သွားတာပေါ့အကွာကျော်အပေါ်ပိုင်းမလုပ်ဘဲနဲ့အောက်ပိုင်းပဲကောက်အားမလုပ်ရောအပေါ်ပိုင်းမလုပ်ဘဲနဲ့အောက်ပိုင်းကောက်ချက်တော့ပဲကောက်ချက်တော့ပဲကောက်ဟုတ်ရဲ့လက်လုံးကမလုပ်ဘူးအပေါ်ပိုင်းလုံးကဒီလိုပဲခုနကလူဟာကိုရီးယားပဲလားအဲ့လိုမဟုတ်ဘူးရရအဆင်ပြေသလိုမျိုးဖွင့်ပေးရဒီလိုအကိုအဆင်ပြေဖွင့်ပေးရဒီလိုကြိုက်သလိုကကိုရီးယားပဲမြန်မာလိုပဲအင်္ဂလိပ်လိုလုပ်လုပ်လားအဲ့ဒါလို့ရှိရင်နံပါတ်3 5 4 3 2 1 go ဘောလုံးကအရှိမပါပါရနော်ဘော်ဒီပါဝါနော်ပေါ်ပဲတကူလုံးပါဝါတကယ်ချင်းအဲ့ဒါမရဘူးငါနောက်ကကျအောက်ပဲလှုပ်တဲ့အောင်ငါတေးချကျင့်ထားမယ်နောက်ဆုံးဟာမှန်တယ်အေးသူကဒါပဲဒါပဲလာမှာဒါပဲလာမှာအဲစစ်စစ်ရတင်လာမှာဟုတ်ပါပြီကဲအဲ့တော့မြန်နိုးကဘသူ့ကိုအမှတ်ပေးမှာလဲသူလက်ထိုးမှာလဲပြောဘသူ့နိုင်တယ်ဘသူ့နိုင်တယ်ပြောပြမှာလဲပြောအညီမလေးကြည့်လိုက်လေညီမလေးအမြင်ပါဒါဘသူ့ကနိုင်တယ် artistic ဘူးဖြစ်လဲပေါ့ကြည့်လိုက်လေဒါစိတ်ပါတယ်မဟုတ်ပါဘူးနောက်ပိုင်းမှာ तू အပေါ်ပိုင်းလုံးမိသွားတော့ကိုကြီးအနိုင်ပေးလိုက်ပါ loser အဲ့ဒါလို့ရှိရင်ခုနကပွဲမှာလဲကိုကြီးထွက်ခါနိုင်မှာနိုင်တယ်ပေါ့နော်အဲဒီမှာတော့တပွဲရှုံထားတယ်တပွဲရှုံထားတယ်တပွဲရှုံထားတယ်ပေါ့နော်ဟုတ်ကဲ့
အဲ့ဆိုလို့ရှိရင်နောက်ထပ်ဂိမ်းတစ်ခုနဲ့အတူတူပြန်လာခဲ့ပါမယ်ရှင်ဟုတ်ကဲ့ပါရှင်တတိယဂိမ်းရကြတော့ကြက်ဥကိုမန္တလေးဆက်နှစ်ဖူးနဲ့ရိုက်ပြီးခွဲရတာပါဟာဟာဟုတ်ကဲ့ဟိုဒီထဲမှာပေါ့နော်ငါပြုတ်ပြီးသားလားငါလုံးအဲ့မှာပြုတ်ပြီးသားလည်းပါတယ်အစိမ်းလည်းပါတယ်အော်သူများမိတ်ကက်တင်နော်ဟောအဲ့ဒါဆိုလို့ရှိရင်ခုနကပွဲမှာကိုညီထိုးကောင်ကနိုင်သားရဲ့တကြောင်မလို့ကိုညီထိုးကောင်ကတလုံးပဲရွေးရမယ် yeah ဒီကကိုကြော်ကြော်နဲ့စွန့်မြတ်နိုးနေရကြတော့လုံးစီရွေးရမယ်ဟုတ်လဲပါသူတို့ဥစားပေးလိုက်ပါဥစားပေးလိုက်ပါဟုတ်ဘာဖြစ်လို့လဲဆိုတော့ငါရွေးလိုက်လို့ကွာပြုတ်ပြီးသားဖြစ်နေမင်းတို့အတွက်မကောင်းအဲ့တော့ chance ပေးတယ်လှုပ်လိုက်ရွေးလိုက်ပါဒီထဲမှာပြုတ်ထားတာနှလုံးပါတယ်နှလုံးတော့ပါတယ်ไอ้เนี่ยแล้วงาเล่ผิดตัวไหนไอ้ผิดตัวไหนเลยอ่ะจังแชนส์ไปดิตุ๊ตุ๊อะยังเออๆแชนส์ไปดิแชนส์ไปเลยเออยื้อได้แกยื้อไล่ยื้อไล่อ๋อยื้อแชนส์ไปมาไม่ย่าให้แกแย่ท่าอ๋อไอ้ลูกไม่ยาวเลยไอ้ลูกไม่ยาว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 ญาลงเนี่ยไปจีบแล้วตะโอเคဘလို့ခွဲရမြန်မာမနေအောင်လားခွဲတယ်အောင်အဲနှလုံးယူလာအောင်အော်တော့တခါတည်းနှလုံးယူထားရမှာသေးတာလားအဲသေးတာရောက်စအဲဆမ်းလို့မရဘူးရပြီတော့ပြုတ်ထားတလောငါးစီမှာဟာသွားပြီကွာမိသွားပြီဟာမိသွားပြီဟာမိသွားပြီတကယ်ရင်မင်းရှိမှာနှလုံးလုံးအချက်ကตัวละ1ลงลงกว่าเว้ยอ้าวคว้ยรู้สิดีไอ้โอ้ตะฉะแท้เนี่ยกวยตัวเอาลงออกมาเนาะเอ๋คว้าไล่ดอกเข้าไปกูจ่ออ่ะอะยิง1 2 1 2 1 2 3นั่นละกวยนะอ่าโทรไปงานละโล1 2 1 2 1 2 3ว้าซอลอดีดีลงขึ้นไปล่ะไอ้ไม่เหน็บบ่าวตูเนี่ยไม่แก่แน่เลยเยอะซ่ามะล่ะเล่ไล่ลูกยาล่ะหึไม่ยาโกญีตะมีลงเนี่ยเล่ไล่ดิเล่บ่าวเตียาเลยซุเมียนโนเนี่ยญีโตขอตลอดเดียวอะกะโตก็ลงไม่เห็นเนาะไม่ตัดไหนบ่กว่ามีมาตุ๊ชิมาตะลงแจตะลงหว่าเซ็งดิเบกก็หาแจจีเซ่ซะเมเบกหาแจดีอ่ะแจตาล่ะเฮ้ยลงเลยลงเลยลงเลยว้า2โอเคมาตีเด้อ๋อนอนดีว่ะพี่เฮ้ๆๆอะล่ะแลอะล่ะรอเซ็งอะล่ะอะล่ะรอเซ็งอะ1 2 3เฮ้ยเซ็งยี่กว่าตีจ๋าว่ะพี่เอ้างาเบยๆมั้ยมิ้นอาเปญๆเนี่ยมิ้นเลิกออกมาငါဘယ်လိုလောက်ရတွေ့ရနော်စပင်းမှာရှိသေးလားပြီးမှပြီးမှလောက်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 တော့လောက်လေလောက်လေ1 2 1 2 1 2 3မင်းငါလောက်လည်းမပြီးဘူးငါပြန်လဲညနာတကူလို့တိပရိသတ်များရှင်အခုဆိုလို့ရှိရင်တော့ challenge show အစီအစဉ်ကိုပရိသတ်တွေအားလုံးပျော်ရွှင်ရင်မောဆိုင်ရည်စုဖို့အတွက်ကိုတင်ဆက်ပေးခဲ့ရပါဖြစ်ပါတယ်ရှင်စွမ်လို့ရဲ့ဒီအစီအစဉ်ဖြစ်များဖို့အတွက်ကိုမြစ်တာနဲ့ပါဝင်ကူညီအားဖြည့်ပေးတယ်ကိုကျော်ကျော်စွမ်မြတ်နိုးဦးကိုညီထွက်ကောင်တို့ကိုကျေးဇူးအရမ်းကိုတင်ရှိပါကြောင်းလည်းပြောကြားလိုပါတယ်ရှင်။ဟုတ်ကဲ့ပါရှင်။အခုတစ်ပတ်အစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးလည်းပျော်ရွှင်ချမ်းမြေ့နယ်လို့ယုံကြည်ပါတယ်ရှင်။ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။